Facebook Messenger မှာကျွန်တော်တို့ Note ပိုက်တယ်ဒီကိုကျွန်တော်ပြောပြမှာဖြစ်ပါတယ်ကျွန်တော်တို့ Messenger မှာကျွန်တော်တို့ဒီခါကျရင်ကျွန်တော်တို့ group တွေဝင်လာတတ်ပါတယ်ကျွန်တော်တို့ကိုဝန္ဒနာပါရန်ဒီပညာ group တွေရှိပါတယ်ကျွန်တော်တို့ဒီ group တွေကျွန်တော်တို့ဝင်လာရင်ကျွန်တော်တို့ internet ဖွင့်လိုက်ရတယ်ကျွန်တော်တို့ group တွေမှာပို့လာတဲ့စာတွေကကိုစီမှာအများကြီးနောက်ဝင်နေတတ်ပါတယ် Note တက်လာကျွန်တော်အစင်းကြီးရပါတယ် Note ခဏခဏတက်နေကျွန်တော်တို့အနောက်ကလည်း notification ခဏခဏတက်နေကျွန်တော်တို့ကိုလို့ကျင်တာမလို့ရပါနဲ့ကျွန်တော်တို့ notification ရှင်းတာနဲ့ကျွန်တော်တို့လောက်ရှုံနေရပါတယ်။ဒါအဲ့ဒီ Twitter Messenger notification ပိုက်တင်လေးတက်ပြမှာဖြစ်ပါတယ်။ကျွန်တော်တို့ပထမအဦးဆုံးတင်ဒီရတော့ကျွန်တော်တို့ Messenger ကိုခွင့်လိုက်ပါ။ကျွန်တော်တို့ Messenger ကိုဖွင့်ပြီးကျွန်တော်တို့ဒီမှာတမကျွန်တော်ဝင်လာတာကျွန်တော်ဒီမှာ Base မြန်မာ group ပါကျွန်တော်တို့ Base မြန်မာ group ကျွန်တော်ကဒီ group ရဲ့ notification ကိုပိတ်ခြင်းရင်ကျွန်တော်တို့ဒီမှာဒီ group ကိုကျွန်တော်တို့လက်နဲ့2စက္ကန့်အောင်ဖိလိုက်ပါဒီလိုလေးပို့လိုက်ရင်ကျွန်တော်တို့ခေါင်းလောင်းပုံကိုနှက်လိုက်ပါနောက်ဒီမှာသူပြလာပါတယ်ကျွန်တော်တို့ဘလောင်းအတိုင်းတာထိကျွန်တော်တို့လိုဒီပိတ်တာမှလည်းသူမေးတာပါကျွန်တော်တို့24 hour တစ်ရက်လုံးပိတ်မယ်ဆိုရင်ကျွန်တော်တို့တစ်ရက်ပိတ်လိုက်ပါမှတ်ချက်ပေးလိုက်ပါပြီး okay နှက်လိုက်ပါဒါဆိုရင်တစ်ရက်လုံးကိုကျွန်တော်တို့ဒီ group ကစာဘလောင်းပုံရင်ကျွန်တော်တို့အပြင်မှာကျွန်တော်ဖွင့်အပ်နေတဲ့ပုံမှမဟုတ်ပါဘူးကျွန်တော်တို့ messenger ကိုဖွင့်မှလာကျွန်တော်တို့ဒီမှာစာကိုကျွန်တော်တို့ကြည့်လို့ရမှာဖြစ်ပါတယ်အဲ့ဒီ twenty notify ပိတ်နေမှာဖြစ်ပါတယ်ကျွန်တော်တို့နောက်တင်ဒီကတော့ကျွန်တော်တို့ chat ပြင်လာကကျွန်တော်တို့ profile icon လေးကိုနှိပ်လိုက်ပါအင်းကျွန်တော်တို့ဒီမှာ notification and sound ဆိုတာရှိပါတယ်အဲ့ဒါကိုနှိပ်လိုက်ပါဒီမှာ notification မှာ sound က on လောက်ပါတယ်ကျွန်တော်တို့ on နေရာကိုပိတ်ပေးလိုက်ပါ24 hour နှိပ်ယူလို့ okay နှိပ်ပေးလိုက်ပါဒါဆိုရင်ဘာ notify မှမဝင်တော့ပါဘူးဒါပိတ်လိုက်ရင်ကျွန်တော်တို့ notify အားလုံးပိတ်သွားမှာဖြစ်ပါတယ်ဘယ်သူစာပို့ဖို့ notify မပေါ်ပါဘူးကျွန်တော်တို့ messenger ဖွင့်လိုက်မှသာကျွန်တော်တို့စာဝင်နေမှာဖြစ်ပါတယ်ကျွန်တော်တို့ပိတ်ထားတာကကျွန်တော်တို့24နာရီဖြစ်တဲ့အတွက်ကျွန်တော်တို့နောက်တစ်ရက်ဆိုရင်သူက notify ပြန်ဖွင့်ပါမှာဖြစ်ပါတယ်ကျွန်တော်အဲ့ဒီအတွက်နောက်တစ်ရက်မှာလည်းကျွန်တော်တို့24နာရီကျွန်တော်တို့ notify ပြန်ပိတ်ပေးရပါမယ်တရက်ဟိုတစ်ခါကျွန်တော်တို့လုတ်ပေးရမှာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့ခါရဲအပီးပိတ်ကြည့်နေဆိုရင်တော့ကျွန်တော်တို့ဘုံကစက်တီတွေဝင်လိုက်ပါစက်တီတွေဝင်ရောကျွန်တော်တို့ APP တွေဝင်လိုက်ပါ APP တွေမှာကျွန်တော်တို့ Messenger ကိုရှာလိုက်ပါကျွန်တော်တို့ install လုပ်ရတဲ့ Messenger Messenger ရှာပြီးကျွန်တော်တို့ဒီမှာဆိုတင်လိုက်ပါဒီမှာ permission and mannequin man မှာကျွန်တော်တို့ဒီမှာ notification ကိုကျွန်တော်တို့ off ပေးလိုက်ပါ port end ကို off ပေးလိုက်ပါအဲ့ဆိုရင်ကျွန်တော်တို့ messenger ကလူတီတွေလုံးဝဝင်လို့မဟုတ်ပါဘူးအလုံးမဲ့ messenger လူတီနဲ့စင်ကြီးနေရတဲ့လူတွေကျွန်တော်ဗီဒီယိုကြည့်ပြီးတော့အဆင်ပြေပါစေလို့မျှော်လင့်ပါတယ်